ကိုထာနေနေရာဟောင်းပြန်ပြောင်းတဲ့ရရွမ်းနေနေပြီချွာချောင်းကလေးနေရာအလီလီအပေါင်းပေါ်တဲ့ငယ်ချင်းများနဲ့တွဲလို့သားရင်ဝဲကစားကျွင်အားရလို့ပြောပါသည်သူများမမေ့ရဲ့နိုင်ပါသည် ချောင်းကလေးမြန်အလီလီအပေါင်းဖော်တဲ့ငယ်ချင်းများနဲ့တွဲလို့သားရင်ဝဲကစားကျွင်အားရလို့ပြောပါသည်သူများမမေ့ရဲ့နိုင်ပါသည်တို့ရွာဖုန်ကြီးကြောင်းမှာဒီစဉ်အခါကတည်းသုံးမြကလေးနဲ့ရွာလန်းစီခေခါပေးလို့အသာတမ်းမီမိဘန်သောဖုန်ကြီးကြောင်းသာ ဆုံးတော်ပြုတ်ဆုံးတော်ပြုတ်အချိန်ချင်းဩသည်ဩသည်ငင်္ဂလာရှိသေးကြောင်းကုသိုလ်ရှင်ပေါင်းစုံကြီးဆွမ်းဆွမ်းနေလောင်ရာကိုသည်တို့ရဲ့ကြက်တည်းရေဝီစီဆင်းရဲမှုကရဲ့ကြည်သည်လူမှုရေးလဲပြည်စုံသည် ဘာသာရေးကထိတ်တန့်စီသာသနာအရေးကြအမှန်ခံပြီတို့ရဲ့ကြက်တည်းရေးဝီစီဆင်းရဲမှုကရဲ့ကြည်သည်လူမှုရေးလဲပြည်စုံသည်ဘာသာရေးကထိတ်တန့်စီသာသနာအရေးကြအမှန်ခံပြီအလှရင်ပေါင်းစုံလို့ညီတို့ရွာကိုလွမ်းနေပြီပြန်ရင်မီ ဘာသာရေးကထိတ်တန့်စီသာသနာအရေးကြအမှန်ခံပြီတို့ရဲ့ကြက်တည်းရေဝီစီဆင်းရဲမှုကရင်ကြည်သည်လူမှုရေးလဲပြည်စုံသည်ဘာသာရေးကထိတ်တန့်စီသာသနာအရေးကြအမှန်ခံပြီအလှရင်ပေါင်းစုံလို့ညီတို့ရွာကို